အားလုံးမင်္ဂလာပါကိုကြီးကျမချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေပြည့်စုံကြွယ်ဝလူတရရတဲ့ဘဝကိုပိုင်ဆိုင်ကြပါစေလို့ပထမဦးစွာဆုတောင်းမေတ္တာများပို့တာပေးပါရစေကျမကတော့မိတ်ဆွေတို့ရဲ့နေ့စဉ်ဘဝမှာငွေကြေးတွေများစွာစည်းဝေးအောင်လုပ်ငန်းကိုင်ငံတွေအဆင်ပြေအောင်အမြဲတမ်းကူညီပြီးတော့ပြပြပေးနေတဲ့ဆရာမမက်တနာပဲဖြစ်ပါရဲ့ရှင်အားလုံးပဲမင်္ဂလာ မင်္ဂလာပါရှင်ဝင်လာကြတဲ့သူတွေအားလုံးเนาะမိတ်ဆက်ပေးကြပါအောင်ပြီးလို့ရှိရင်မတနာရဲ့ live ကိုဘယ်နေရာကနေကြည့်ရှုနေတယ်ဆိုတဲ့ဟာလေးလေပြောပေးခဲ့ကြပါအောင်เนาะအားလုံးပဲမင်္ဂလာပါရှင်အဲ့တော့မတနာဘုံเนาะဒီနေ့ပြပြမဲ့အကြောင်းအရာလေးကတော့မိတ်ဆွေတို့ရဲ့နေ့စဉ်ဘဝမှာငွေတွေညာစွာစီးဝင်ခြင်းနဲ့ကိုရှိုံငွေတွေထက်မှန်ပြီးတော့တိုးပွားခြင်းနဲ့ကိုယ့်ရဲ့စီးစိမ်ဥစ္
ါတယ်เนาะမတမာကိုယ်တိုင်ကအရင်စူးစမ်းတဲ့သူတွေမှာပါတယ်ပြင်းတဲ့သူတွေမှာမပါဘူးအပြီးလို့ရှိရင်ပေါ့เนาะငငယ်ကလေးကမတနာတို့အဒီဖေဖေကမတနာတို့ကို train တဲ့ပုံစံကအလုံးအစာမကျက်ချင်ဘူးအလုံးမလုံးချင်ဘူးဆိုလို့ရှိရင်ဟိုထိုင်မထိုင်နေနဲ့ငိုင်မနေနဲ့တချင်နားထောင်ရင်နားထောင်လိုက်အာအစ်ချင်အစ်ချပလိုက်အာကို့အတွက်ပေါ့เนาะဥမာဇာကားကြည့်ချင်းကြည့်တချင်နားထောင်ရင်နားထောင်ဟိုအလုံးလုံးချင်လုံးတခုခုကိုလုံးအော်ဘယ်လိုပြောမလဲတမင်တက်တက်ထိုင်ပြီးတော့နိုင်နေတာမျိုးမနေနဲ့အဲအဲ့လိုမျိုးတင်တာဖြစ်တဲ့အတွက်မတနာတို့ကပြီးလို့ရှိရင်မွေးမြူတဲ့ပုံစံအားပေါ့နော်ယောက်ျားလေးတွေလိုမျိုးမတနာတို့ကိုထိန်ချောင်းခဲ့တာပေါ့နော်အော်တမီးလို့ခေါ်တာမဟုတ်ဘူးနော်တမီးလို့တောင်ခေါ်တာမဟုတ်ဘူးမတနာတို့ပေါ့နော်အဲ့လိုမျိုးအာတေချာလေးကိုဘယ်လိုပြောစိတ်တက်ပိုင်းဆိုင်ရာကိုအရင် strong ဖြစ်အောင်မွေးမြူလာတဲ့မိဘကလည်းစဉ်သက်လာတယ်နော်ကိုကိုတိုင်းကလည်းအရင်ကမှစူးစမ်းခြင်းနဲ့အကုတ်ထုကိုထပါတော့အရန်ကိုချမ်းသာခြင်းနဲ့ဒါကြောင့်မတနာစူးစမ်းတယ်စူးစမ်းပြင်လဲစူးစမ်းတက်လောက်ဒီအရာမထင်တာဒီအများကြီးတွေ့ရတယ်ပေါ့နော်စူးစမ်းတက်လောက်အရာမထင်ဘူးတချို့ပတ်စံနေဆိုလဲရတယ်ရတယ်အများကြီးရတယ်ဒါပေမဲ့ရတဲ့လောက်ပြန်ကုန်တယ်ပေါ့နော်ဒါမျိုးတွေဖြစ်တယ်ဒါမျိုးတွေဖြစ်တော့အဲ့တော့ဘာကြောင့်ဖြစ်ရတာလဲတချို့လူတွေဆိုရင်ဒီ live ထဲကိုဝင်ကြည့်တဲ့အထက်မှာတချို့ကြုံရလာကိုကပတ်စံနေကိုရှာနိုင်တယ်ဒါပေမဲ့ပတ်စံနေကကိုရှိမှမမြဲဘူးရကုန်ဖြစ်နေတယ်စည်းစိမ်နေတိုးွားမလာဘူးပေါ့နော်ရတယ်ရှာလို့ရတယ်ဒါပေမဲ့ကုံမြန်ပြီအเจ้าရအမျိုးမျိုးနဲ့ကိုရှိရငွေတွေပြန်ပြန်ထွက်သွားတာကိုရင်ဆိုင်နေရတယ်ဒါမျိုးသူတွေရှိတယ်ဆိုရင်ဒီနေ့ရဲ့ live play ကိုတေချာလေးကြည့်သွားပါနော်ကို့အတွက်အဖြေရသွားပါလိမ့်မယ်လို့နော်အဲ့တော့မတနာရဲ့ live play တွေဆိုလို့ရှိရင်မတနာပြောချင်တာက share သွားတယောက်တစ် share စီ share သွားဘာကြောင့်မှ share ခိုင်းတာလဲဆိုရင်မနဲ့မိုးလင်းလို့ရှိရင်သတိရအောင်လို့မတနာကိုယ်တိုင်လည်းအခုလိုမျိုးနော်မိတ်ဆွေတွေကိုပြန်ပြီးတော့အခုဆိုလို့ရှိရင်ဒါမတနာရဲ့နေတိုင်းကဟိုပြောရလို့ရှိလို့ရှင်ပြောရှင်စရာဆိုတာထက်กว่าနေတိုင်းကိုကိုကိုကျေနပ်ရတယ်အလုပ်တွေဆိုလဲထိရောက်တယ်စိတ်ဆိုရင်လဲကိုကိုကိုတနေ့တာနေဝင်သွားတယ်ဆိုလို့ရှင် okay yes ဒီနေ့တနေ့တာမှာကို့အတွက်ပညာဥစ္စာကုသိုလ်အကုန်လုံးကိုရှာဖွေနိုင်အောင်ဖန်တီးနိုင်သွားတယ်ဒီချိန်မှာဆိုအရင်တော့ကကို့ရဲ့ဘဝကဘလို့ပြတသားနဲ့ခွဲနေရတယ်ကိုကနိုင်ငံခြားမှာနေရတယ်တသားနဲ့ခွဲနေရတယ်အဲ့တော့တသားနဲ့အတူတူနေခြင်းနဲ့ကို့ရဲ့သားလေးနဲ့အတူတူနေခြင်းနဲ့ကို့ရဲ့မိသားစုနဲ့အတူတူနေခြင်းတာဖြစ်တဲ့အတွက်အမကဟုတ်ပေါ့နော်အပစ်ဆန်ချမ်းသာခြင်းတာအဲ့ဒီတခုရည်ရွယ်ချက်ကအဲ့ဒါတခုကပထမဆုံးနံပါတ်1ရည်ရွယ်ချက်ပေါ့နော်အဲ့တော့ဒီထဲမှာကိုကတခြားနိုင်ငံမှာရဝေးမှာအလုပ်လုပ်နေရတယ်ကိုရဲ့အမိအဖတွေကိုရဲ့မိသားစုတွေနဲ့ခွဲခွာနေရတယ်စီးပွားဥစ္စာတွေအဆင်ပြေခြင်းနဲ့ငွေချေးတွေများစွာစီးဝင်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီနေ့ရဲ့ live ကလေးကိုတခြားလေးနားထောင်သွားနော် live ကိုဘာကြောင့် share ထားဆိုလို့ရှိရင် share လာထားလိုက်တော့ကိုကမိုးလင်းတာနဲ့တော့ live ကိုမြင်လိုက်တော့ကိုရှိမှာခွန်အားတွေရတယ် energy တွေရတယ်မိုးလင်းလိုက်တဲ့အချိန်မှာကိုမှာစိတ်ထက်ကတက်ကြွနေတယ်ခွန်အားတွေကရနေတယ်လူကပေါ့နော်ဒီနေ့တနေ့တာလုံးမှာအကောင်းဆုံးလုပ်ဖို့အတွက်သတိကပ်သွားတယ်ဆိုအဲ့ဒီတနေ့မှာအကောင်းဆုံး the best ဖြစ်သွားတာပဲနော် the best ပဲဒါမှမဟုတ်မိုးလင်းကြတဲ့ကိုကသတိကိုသတိမကပ်မိဘူးဘာတွေလောက်ကမှမသိဘူးဆိုလို့ရှင်မိုးချုပ်သွားရင်ကိုကစိတ်မကျေနပ်ဘူးစိတ်မကျေနပ်တာနောက်နေဆက်သွားရင်လည်း2022နှစ်ကုန်သွားလို့ရှင်နော်ကိုအတွက်ဘာမှမရလာဘူးဖြစ်သွားလိမ့်မယ်အဲ့တော့ခုဆိုလို့ရှိရင်နှစ်ကုံမိုးက6လပဲလိုတော့တယ်နော်နှစ်ကုံမိုးက6လပဲလိုတော့တယ်အဲ့တော့နှစ်ကုံမိုး6လအတွင်းမှာကိုမိဘအတွက်နော်ကိုမိဘအတွက်ကိုကဘလောက်ကြတော့မလဲနော်ကိုမိဘအတွက်ကိုကဘလောက်ကြတော့မလဲကိုရောကိုဘလောက်စုချမလဲဆိုတဲ့ဟာကိုအခုချိန်တည်းကနော်ကိုကပန်းတိုင်ကိုချထားလိုက်အခုချိန်တည်းကပန်းတိုင်ကိုချထားလိုက်နော်ဝင်လာကြတဲ့တအုပ်တယောက်ချင်းစီအားလုံးလည်းမင်္ဂလာပါနော်ပင်ကီရှိပါတယ်တဲ့ရကုံဖြစ်နေတာပါမမโอเคရကုံတယောက်ကသိပြီနော်ရကုံဖြစ်နေတာပါမမအဲ့တော့မတနာတို့ကဘာတွေတီးရမလဲဆိုလို့ရှိရင်နော်စစ်ကြောရာကြီးရဲ့စွမ်းအားကိုတီးရမယ်ကိုယ့်ရဲ့စိတ်စွမ်းအားကိုတီးရမယ်ဆိုလူရဲလို့ဖြစ်လာတယ်ဆိုလို့ရှိရင်နော်လူရဲလို့ဖြစ်လာတယ်ဆိုလို့ရှိရင်တော်တော်များများကစွမ်းအားတွေရှိကြတော်တော်များများမဟုတ်လူတိုင်းမှာကိုယ်ပိုင်စွမ်းအားရှိကြတယ်ဒါပေမဲ့အဲ့ဒီစွမ်းအားကိုအတုံးမချအဲ့ဒီစွမ်းအားကိုအတုံးမချကြအောင်နော်
အဲ့ဒီဆွမ်းအားကိုအသုံးမချကြဘူးဟောဘယ်လိုပြောမလဲကိုဆွမ်းအားကိုအသုံးမချဘဲနဲ့သူများကကိုကိုလာပြီးတော့အမတို့ကဟောဘယ်လိုပြောမလဲဟဲ့နင်းကမတော်ဘူးနင်းကမတက်ဘူးနင်းကတခုဟိုစီးပွားရေးဆက်လုပ်တော့မယ်ထားလိုက်တော့စီးပွားရေးဆက်လုပ်တော့မယ်ဆိုကိုရဲ့တယောက်ယောက်အတိတ်တယောက်နဲ့ကိုကတိုင်မင်လိုက်တယ်တိုင်မင်လိုက်တဲ့အချိန်မှာဟာမဖြစ်နိုင်ပါဘူးနင်းကလည်းဒီခက်ကြီးမှာအဒီခက်ကြီးမှာနင်းလေချာစင်းသားပါအောင်အမ်နေ့မှာဆုထားတဲ့ပတ်စံလေးတွေမြုပ်ကုန်မယ်နော်နေအရှုံးတွေပေါ်ကုန်မယ်နော်အဲအဲ့လိုမျိုးလေးတွေများတယ်ပေါ့နော်အဲ့တော့ကိုကအဓိကသူများကိုတွားတိုင်နေတာထက်ကိုရဲ့စိတ်မှာစွမ်းအားကြီးနေအောင်လုပ်ကမှာနော်အဲ့တော့မာဒီနေ့ပေါ့နော်အာဒီစိတ်စွမ်းအားနဲ့ပတ်သက်ပြီးတော့ကိုရှိမှာငွေတွေများစွာစီးဆင်းအောင်နော်ကိုရဲ့စီးဆင်းဥစ္စာတွေတိုးပွားအောင်တွေ့အကြောင်းအရာနှစ်ချက်ကိုတိကိုတိရမယ်နော်အဲ့ဒီအကြောင်းအရာနှစ်ချက်ကိုမတိဘူးဆိုလို့ရှိရင်ကို့အတွက်နောက်ကျသွားလိမ့်မယ်အဲ့တော့နောက်နံပါတ်1အချက်နော်ကို့ရှိကိုငွေတွေများစွာစီးဝင်စေဖို့အတွက်နော်ကို့ရဲ့လုပ်ငန်းကို့မှာကွာစီးတင်ဥစ္စာတွေတိုးွားစေဖို့အတွက်ပဲပြောလိုက်ကြမယ်နော်ကို့ရှိမှာကို့ရှိလက်ရှိရှိတဲ့ဝင်ငွေလက်ရှိရှိတဲ့အပန်းဆိုင်မှုဥမာတိုက်ခန်းတစ်ခန်းကနေနှစ်ခန်းဖြစ်အောင်နှစ်ခန်းကနေသုံးခန်းဖြစ်အောင်အပ္ပဆန်ဆိုလို့ရှိရင်လည်းလစဉ်ဝင်ငွေ30,000ကနေ350ဖြစ်အောင်350ကနေ300ရာခနဲ့ဖြစ်အောင်ရာခနဲ့ကနေ1000ခနဲ့ဖြစ်အောင်လုပ်ဖို့အတွက်စွမ်းအားလိုတယ်ဒီနေ့မတနာပြောမယ်နှစ်ချက်ကိုတိမဖြစ်မယ်။နောက်မတနာကိုတိုင်းလည်းအရင်တော့ကကိုကအဲ့လိုမျိုးစွမ်းအားတွေမရှိခဲ့တော့ကိုကိုကို2-3 လောက်ပဲရှာနိုင်ခဲ့တယ်။ဟောနောက်ပိုင်းကျတော့လည်း7,000ကျော်ရှာနိုင်ခဲ့တယ်။အော်အခုချိန်ကလေးကြာလေကြာကိုအတွက်လာစဉ်အင်ခမ်းနော်။သိန်းပြာကနန်းဆိုတာစမ်းနဲ့အင်ခမ်းမဟုတ်တော့ဘူး။အဲ့လိုမျိုးဖြစ်သွားတယ်။အဲ့လိုမျိုးဖြစ်ဖို့အတွက်ကအရင်တော့ကထင်ခဲ့တာကအော်ငါ့ကိုထောက်ပံ့ပေးတယ်လို့ရှိမှငါမိဘ background ကတော်မှဘယ်လိုတွေဖြစ်မှသူများတွေလာကူမလို့ကိုကထင်တယ်မဟုတ်ဘူးကိုရဲ့စိတ်ဆွမ်းအားကတကယ်အဲလုံနိုင်သွားပြီဆိုလို့ရှင်သိန်းခရာကနန်းထောင်ကနန်းဆိုတဲ့ဝင်ငွေကစမ်းတော့တဲ့ဝင်ငွေမဖြစ်တော့စမ်းတော့တဲ့ဝင်ငွေမဟုတ်ဘူးအဲ့တော့ဘာအတိတ်ကလဲကိုကအတိတ်ကဘသူကမှအတိတ်ကမဟုတ်ကိုကအတိတ်ကโอเคเนาะအဲ့တော့နံပါတ်1အချက်နားထောင်ဖို့ ready ဖြစ်တယ်ဆိုရင် ready လို့ရိုက်သွားပေးပါအောင်เนาะအဲ့တော့ဥပမာဒီထဲမှာအမမေးမယ်နံပါတ်1ကို ready ဖြစ်ဖို့နားထောင် ready အဲ့တော့ကိုကတလဝင်ငွေသိန်းတရာဆိုတဲ့ပမာဏကကို့အတွက်နီးတဲ့ပမာဏထင်လားဒါမှမဟုတ်ရင်ဥပမာနံပါတ်30အမပေးမယ်နံပါတ်30ပေးမယ်ကို့အတွက်သိန်းတရာဆိုတဲ့ဝင်ငွေပမာဏကိုလှမ်းနိုင်မှုအတွက်ကိုကနံပါတ်ဘယ်လောက်မှာရောက်နေလဲဒီချာလေးနားထောင်ပေးနော်ကို့ရဲ့လာစဉ်ဝင်ငွေသိန်းတရာလိုချင်တယ်သိန်းတရာထက်လိုချင်တယ်သိန်းတရာလိုချင်တယ်တရားနဲ့ပဲခဏလောလောဆယ်ပြောမယ်ကိုရဲ့လာစဉ်ဝင်ငွေသိန်းတရာလိုချင်တယ်โอเคလာစဉ်ဝင်ငွေသိန်းတရာဆိုတဲ့ပမာဏဒီအခုကိုခန်းစားလိုက်တယ်အမကနံပါတ်1တက်ကနေ30တတ်မှတ်လိုက်ပြီသိန်းတရာကနံပါတ်30နေရာမှာရှိရဒါဆိုလို့ရှင်ကိုကအဲ့ဒီနေရာကိုရောက်ဖို့အတွက်အခုလက်ရှိလောလောဆယ်ကိုနံပါတ်ဘလောက်မှာရတယ်လို့နံပါတ်ဘလောက်မှာရှိနေလဲကိုအတွင်းထဲမှာပေါ်လာတဲ့နံပါတ်ကကိုနံပါတ်ပဲဘာပဲဖြစ်ဖြစ်ချရည်ပြီးအရေးကြီးလို့ချရည်ပြီးချိုက်ပြီဒါကိုမတိဘဲနဲ့မတနာရှေ့ဆက်သွားလို့မရဘူးเนาะဒီအဖြေကိုမရဘဲနဲ့မတနာဒီဟာကိုဆက်ပြောလို့မဆက်ပြောဖို့အတွက်အဆင်မပြေလို့နံပါတ်1ပါ Okay ကိုရဲ့လာစဉ်ဝင်ငွေကိုဒီလာစဉ်ဝင်ငွေသိန်းတရာလိုချင်တယ် Okay ကိုဒီလာစဉ်ဝင်ငွေသိန်းတရာလိုချင်တယ်အဲ့တော့အဲ့ဒီသိန်းတရာဆိုတဲ့ပမာဏကကိုကနံပါတ်သိန်းတရာဒီနံပါတ်30မှာရှိနေဆိုလို့ရှင်ကိုကအခုအဲ့ဒီသိန်းတရာလာစဉ်ဝင်ငွေသိန်းတရာရဖို့အတွက်ကိုရဲ့စိတ်ထဲမှာကိုကနံပါတ်ဘလောက်မှာရှိနေလဲကိုကနံပါတ်ဘလောက်မှာရှိနေလဲကိုအရင်နေမစဉ်းစားနဲ့အဘလို့နဲ့ချိန်ရမှာလဲအဘလို့ဒီချိန်ထိုးပြီးစဉ်းစားရမှာမလဲ no ကိုစဉ်းစားလိုက်ကိုရဲ့ဥနောက်ထဲမှာအခုဖြတ်ခနဲ့ပေါ်လာတဲ့နံပါတ်ဒီကိုနံပါတ်ပဲဖြတ်ခနဲ့ပေါ်လာသည့်နံပါတ်ဒီကိုနံပါတ်ပဲလင်းလက်ကနံပါတ်3 pinky ကနံပါတ်1 okay ချက်ခနဲ့ပေါ်လာတဲ့ဟာဒီကိုရဲ့နံပါတ်ပဲအရင်မစဉ်းစားအောင်စဉ်းစားကြရမလို့နံပါတ်1မှာနံပါတ်1မှာโอเคနံပါတ်3မှာနောက်တခြားသူတွေရောပြီးရင်ခုနံပါတ်1နံပါတ်3နံပါတ်1ရိုက်ထားတဲ့သူတွေကဘာကြောင့်နံပါတ်1လို့ထင်တာလဲရေးလာပေးချရေးလာပေးဘာကြောင့်ကိုလာစင်ဝင်ငွေသိန်းတရာရမဲ့ဟာကိုကဘာကြောင့်နံပါတ်1โอเคညီမလေးတီတာအေးကနံပါတ်2ဘာကြောင့်နံပါတ်2လို့ထင်ရတာလဲဘာကြောင့်နံပါတ်3 1လို့ထင်ရတာလေဘာကြောင့် number 3လို့ထင်ရတာလေဘာကြောင့်ခြားရေးရတာလေဘလို့တွေဖြစ်နေလို့ဘလို့အခက်ခဲတွေရင်ဆိုင်နေရလို့လဲခြားရေးလာပြီပါအရေးကြီးတယ်မတို့เนาะအခုဒီမိတ်ဆွေတို့ကိုမတနာက live နဲ့ငါဖုန်းကနေအမအကိုကြည့်နေရလို့မတွေးပါနဲ့မတနာတို့ဒီမတနာရဲ့ energy ကိုရချင်တယ်ဆိုလို့ရှင်ဘလို့တွေးရမှာလဲဆိုရင်မတနာကမိတ်ဆွေတို့ရဲ့ရှေ့မှာเนาะ
face to face ลาถ่ายพี่ပြောနေတယ်ဆိုပြီးတော့ခန်းစားပြီးတော့နားထောင်ပေးပါမက်တနာလိုက်တွေကိုကြည့်တဲ့နေရာမှာမက်တနာကိုဩမက်တနာဒီဩအဝေးကြီးရနေရန်ကုန်ကနေလွှင့်နေတယ်လို့မခန်းစားပြီးပဲနဲ့အခုလက်ရှိကိုကလက်ဖေးဆိုင်မှာထိုင်နေတယ်ဆိုရင်လည်းမက်တနာကမိတ်ဆွေတို့ရဲ့လက်ဖေးရှေ့မှာထိုင်နေတယ်မက်မိတ်ဆွေတို့ကအိမ်ထဲမှာထိုင်နေတယ်ဆိုလည်းမက်တနာကအဲ့ဒီမိတ်ဆွေတို့ရဲ့အိမ်ထဲမှာလက်ဖက
ဲ့စိတ်နဲ့အလုတ်လုတ်ပေးပါအဲ့ဒီစိတ်နဲ့အလုတ်လုတ်ပေးပါမတနာဘူးโอเค number 1 number 3 number 2တခြားသူတွေလည်းရိုက်လာပေးပါအားလုံးဝင်ပြီးတော့အားလုံးဝင်ပြီးတော့ cooperation လုပ်သွားဒါမှကိုကလေရသွားမှာရသွားမှာဘာကြောင့် number 1လို့ထင်တာလဲဘာကြောင့် number 2လို့ထင်တာလဲဘာကြောင့် number 3လို့ထင်တာလဲမှားတယ်မှန်တယ်မရှိဘူးစိတ်ချဘာမှမဖြစ်ဘူးအငါရေးလိုက်လို့ဘာဖြစ်သွားမလဲငါရေးလိုက်လို့သူများတွေကဘလို့ထင်သွားမလဲမတနာဘလို့ထင်သွားမလဲ नो ဘာမှမထင်ဘူးအဲ့လိုမှမကအချိုးချောင်းဆက်ဆက်ပြီးတော့ဆက်ပြီးတော့ပြုတ်ပြပေးသွားလို့ရမှာမလို့ဘာမှမထင်ဘူးโอเคเนาะဘာမှမထင်ဘူးမတနာလို့ကိုယ်တိုင်းเนาะဒီလိုမျိုးနေရာရဖို့အတွက်အချိန်ရလွတ်လပ်ခွင့်ငွေကြေးရလွတ်လပ်ခွင့်เนาะအာကိုကိုကိုနေတိုင်းစိတ်ချမ်းသာစွာဘလူဖီအားမှမရှိဘဲနဲ့စိတ်ချမ်းချမ်းသာသာနေထိုင်နိုင်မှုအတွက်ကောင်းမွန်တဲ့ဘဝကိုရလာဖို့အတွက်0ကနေစခဲ့ရတာ0ကနေစခဲ့ရတာဒါကြောင့်မလို့မှဒီနေ့ပြပြပေးမယ်မိမိပုံမှန်လားစားပဲရှိသေးလို့ပါမမငွေတွေကိုတိုးပွားအောင်စင်ပွားအောင်လှုပ်ဆောင်နိုင်ခြင်းမရှိသေးလို့ပါမမโอเคညီမလေးမမိုးခိုင်ရေဒါဆိုလို့ရှိရင်မမပြောချင်တယ်အခုငွေဆိုတာကကိုကလားစားတမျိုးတည်းကပဲလာမယ်လို့တွေးနေတယ်ဆိုလို့ရှိရင်အဲ့ဒါကိုကိုကိုကန့်သက်ထားတာပဲโอเคငါရဲ့ဝင်ကိုတွေးနေတဲ့အတွေ့ရအဲ့ဒါပဲလေโอเคငါရဲ့ဝင်ငွေကလာစားတမျိုးပဲရှိရဲ့ငွေဆိုတာကကိုရှိကိုပုံစံအမျိုးမျိုးနဲ့လာတာကိုရဲ့တငယ်ချင်းကကိုရှိကိုစားတော့ဆရာတွေပို့ပေးလိုက်တာလေအဲ့ဒါလည်းပတ်စံပဲလေကိုမဲတွေပောက်တယ်မဲတွေပောက်တယ်ဆိုအဲ့ဒီမဲတွေကလည်းဘာနဲ့ဝယ်ရတာလဲပတ်စံနဲ့ပဲဝယ်ရတာကိုရှိကိုအဝယ်စားတွေလက်ဆောင်ရတယ်တခြားအကြောင်းအမျိုးမျိုးနဲ့ကိုရဲ့ဘိုးဘွားဘာအင်ရဈေးတက်သွားတယ်ကိုအရင်တော့ချန်ကိုသိန်း20နဲ့ဝယ်ထားတယ်အခုသိန်း50သိန်း100သိန်း900ဖြစ်သွားတယ်အဲ့ဒါဆိုလေကိုယ့်ရဲ့ငွေတွေတိုးွားနေတာပဲလေလင်းလက်လင်းလက်ကအခုက3သိန်းပဲရှာနိုင်လို့ကိုယ့်ရဲ့အတွေးကိုစဉ်းစားကြည့်လေအခုကိုယ့်ရဲ့အတွေးကဘယ်လိုပဲတွေးနေတာလဲငါရဲ့ income ကငါဒီအလုပ်ပဲရှိရလေဒီအလုပ်ပဲရှိတော့ဒီလစာပဲရမှာပေါ့โอเคဒါဆိုလို့ရှိရင်ကိုရှိကိုလာမဲ့ငွေလမ်းကြောင်းတွေကိုကိုကပိတ်ပလိုက်ပြီဒါကြောင့်ကိုယ့်အတွေးရအဲ့ဒါဖြစ်အဲ့ဒီအတွေးကိုပြင်ရမယ်မှားတယ်လို့မပြောဘူးမှားတာမှန်တာမရှိဘူးလက်ကိုလုံနိုင်ရမယ်โอเคအခုငါကငါကငါထင်နေတာကငါရဲ့ပုံမှန်လာတာပဲရှိသေးတယ်အဲ့တော့ဒီလမ်းကြောင်းတစ်ချောင်းကပဲငါဝင်နေငါဝင်ငွေတွေဝင်လာမယ်လို့ငါထင်နေတယ်โอเคဒီအထင်ကမှတ်မှန်ဘူးငါမှနောက်ထပ်တခြားလမ်းတွေကလည်းငွေဝင်လမ်းငွေဝင်စေမယ့်အခွင့်အရေးတွေရှိတယ်ဆိုပြီးတော့ကိုကအမြဲတမ်းပြောပြရမယ်အဲ့တော့ပြောပြတဲ့နေရာမှာသူများတွေကြားเสียရမလို့မပြောချင်တာက affirmation တွေရွတ်ဆိုတဲ့အခါမှာသူများတွေကြားเสียရမလို့ကိုတိုင်းသိဖို့ပဲလိုတာကိုကိုတိုင်းသိနေဘူးပဲကိုကိုကိုရွတ်ဆိုဖို့ပဲလိုတာပင်ကီပီကီက manifestation လုပ်ပြီးတဲ့အယောင်းအဝယ်တွေကောင်းလာတဲ့အတွက်လာစဉ်ဝင်ငွေသိန်းတရာရမယ်လို့ယုံကြည်နေပါတယ်မမโอเคယုံကြည်မှုကအရင်အရေးကြီးရဲ့အဲ့တော့နံပါတ်1အချက်ကိုခုမပြောပြမယ်နံပါတ်1အချက်ကိုပြောပြမယ်နော်ငွေတွေကိုကိုက handle လုပ်နိုင်တဲ့စွမ်းအားရှိတယ် handle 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 ငွေတွေကိုကိုက handle လုပ်နိုင်တဲ့စွမ်းအားရှိတယ်လို့ပထမဆုံးကိုယုံကြည်ရမယ်နံပါတ်1အချက်handle လုပ်နိုင်တဲ့စွမ်းအားချရလာပြီကိုရှိကိုပတ်စံနေအများကြီးဝင်ချင်တယ်ကိုရဲ့လုပ်ငန်းတွေအခုသိန်းတရာရောင်းအားနေသိန်းများဖြစ်ချင်တယ်သိန်းများရောင်းအားနေသိန်း300ဖြစ်ချင်တယ်ကိုရဲ့လားစဉ်ဝင်ငွေကလည်း10သိန်းကနေသိန်း20ဖြစ်ချင်တယ်20ကနေ30ဖြစ်ချင်တယ် okay 3450ကနေသိန်းရာကနန်းထစ်ချင်တယ် okay 1000ကနန်းချမ်းသာချင်တယ်အဲ့လိုဆိုရင်နံပါတ်1အချက်ငွေတွေကို handle လုပ်နိုင်တဲ့စွမ်းအားရှိတယ်လို့ကိုကတွေးရမယ်စစကမသိန်းတရာလို့ပြောလိုက်တဲ့အချိန်မှာတချို့လူတွေရဲ့စိတ်ထဲမှာတွေးအတွေးပေါင်းများစွာတယ်ဟဲသိန်းတရာဘာလို့လို့ရမှာလဲဘယ်လိုကနေရမှာလဲဘာတွေလောက်ကမှာလဲအရင်အတွေးတွေများွားတယ်ဖြစ်ကောဖြစ်နိုင်လို့လားအပူတွေလာပြောနေတာလားအတွေးလူရဲ့အတွေးတွေကအကုန်ကိုတွေးချပလိုက်တာတွေးတဲ့အချိန်မှာဗာလဲအော်မဖြစ်နိုင်ဘူးဆိုတဲ့ဟာက90ရာခိုင်နှုန်းလောက်ပါနေတယ်ကိုတွေးနေတဲ့အတွေးတွေနော်ပြန်စဉ်းစားကြည့်မပြောတာဟုတ်မဟုတ်ကိုမသိန်းတရာလာစင်ဝင်ဝင်သိန်းတရာလို့ပြောလိုက်တာ ਨੇ ဘာတွေတွေးတာများလဲဟိုမေး suffocate အသက်ရှူနေတောင်ကြက်သွားတယ်ကိုဖြစ်နေတာနော်ကိုအမကိုတိုင်းလည်းအဲ့လိုအရင်ကဖြစ်ခဲ့တာကျမကိုတိုင်းလည်းအဲ့လိုအရင်ကဖြစ်ခဲ့တာဟာ
ตีเดียวสุดเลยวิ่งไปประมาณน่ะงาตัวยันแรงจีเลยตีเดียวตีเดียวเท่าสุดเลยวิ่งไปประมาณน่ะงาตัวยันแรงเจเลยมาพี่ไหนเนี่ยประมาณน่ะอ๋อบลูรูพี่ไหนมาเลยโน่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  กูเรียกมาเอาตัวลงมาไปพี่แม่แต่ตีตรงลิซเซอร์งาเสียแม่สิงคโปร์มาเอาตัวลงมาไปกูเรียกมาจะไปมาเอาตัวลงมาไปพี่แม่สุดเลยหาไปด้วยเลยจริงนะกูเย่กูเย่ตัวอ่ะกูเป็นเล่าดังเทนโชปีหรอกันแต่ท่าเลยกูกูอะไรอ่ะกูเป็นเล่าดังเทนโชท่าเลยกูก็ตีเดียวสุดเลยประมาณน่ากูด้วยไรเดชิมาเลยเฮ้ออันนี้ไงเว้ยโอเคดีที่มาม่ากับแต่ตีหน้าตีหลบย้อนไรเดชิมาแต่ตีหน้าตีหลบย้อนไรลูกเชนออฟคอร์สเอี้ยบอกว่าเลย เอี้ยบอกว่าเลยกูบอกว่าเอี้ยที่เขาแมネจเมนต์กางๆลงไหนเนี่ยประมาณน่าสุดละกูตีเอ้โอเคติงล่าสุดวิ่งงานมันนัดตีสี่เอ้ตรงตีสี่เอ้เลี้ยงตีสี่เอ้งานตีสี่เอ้เสร็จตีนเอาสี่เอ้ส่วนน้ำมาโอเคทีละงานงานตีย่าเม่งานตีย่าเลยสูรุษีเอ้โอเคโอ้บลูบี้มาเลยตัดตีย่างานซึ่งวิ่งท่าเม่ตัดตีอุระนัดตีอุระซาดาวเซียรีเอ็ดเวลลูเอ็ดอารีเวดิเชนเวดิเชนอารีเล่าเม่ อันนั้นเป็นอยู่รอบ้านเราไหมสุบิดอกกูก็กองกองแมเนจเมนต์เราไหนเนี่ยประมาณน่ารู้กูเทนเนาะเขาเทนเนาะมาเปล่าเราเขาเทส่วนเขาเทลุไลเปล่าไปเขาเทส่วนเขาเทลุไลเปล่าไปทำไปแม่ติ้งตียาเราอินแคมยาลุชิงงาเอ็ดดิ้งวีดีกูซีแมนแคนเวมูเป็นลุลุไม่ลุจะข้ามมาไม่ดีแก่ผู้จะข้ามมาสิกูมีเงินมูนี่สิกูอยากเฉยมาตัวดีกับบ้านเลยมาพี่นายกูไม่ยานายกูไม่ลูกนายกูงาด้วยแรงวีเลยงาเนี่ยมาไทยผู้เอาไปลุลุพี่นายมาเลย สุดาเลยเป็นมีอะไรกูอยากตุยดีกับยันยี่จีกูอยากตุยอะยันจีจีเอ้อเราไม่ต้องนะตุยดีกูเปียงเลยไปเลยตุยดีกูไม่ต้องนะเปียงเลยไล่เด็กเชงกูอยากส่วนอะไรกูอยากเอเนจีกูเปียงเลยไล่เด็กเชงมาเลยไม่ยุ่งในเสียกล้องละอังกูกูกะยันทุจริตเลยยันจงมาเลย manifestation ลบีมีมีอะไรใส่เทมาตั้งยาท้องชีวินลาเมลุใส่เทกันยังจีเดสิกะมีพี่ปอนีบาร์เลยปูแมนลาซาเซตติ้งวินเจนชีบีเมชามิลีไปใส่ท่ารอชามิลีกะเลยมีมีนี่ได้เองนี่เป็นเมชามิลีกะแต่นี่ดอตั้งยาท้องชีไปใส่เมลุใส่เทกะไม่อยู่ท่าบาร์เลยโอเคมาลีดีเจสเซปีดอตุยดีเจสเซปีดอตุยปูบีร์เซนี่ปีลาเลยเนาะอะไรจ้ารอมาเต้นนั่นเทรนนี่เนี่ยมาเลยปูชาเลยหาพี่ตาบอเนาะนั่นคือว่าจ้ารอโอเคแฮนเดิลเนี่ยถ้าสุริกูกะ ติ้งที่ยาสูเลยโอเคงั้นมาคุณนี่เมียติ้งที่ยาสูเลยอินแคมประมาณนั้นใช่ไหมงั้นก็งั้นอย่าวิ่งเว้ยไม่รู้สิเมียแข่งกันไหนเนี่ยไม่รู้ไม่รู้เลยลงไหนเนี่ยสูเลยไอ้ตัวเองเสียงอากูเมียเมียตัวเองไปกันตัวเองก็ส่วนอาชีพอะไรสูรุษเชนตัวก็มาเรื่อยตัวเองมองเขาไม่ต้องมาเรื่อยตัวเองมองเขาไม่เปลี่ยนเลยไล่ด่านเนี่ยบารีบาเปลี่ยนเลยเปลี่ยนเลยสกายเปลี่ยนเลยไล่เดเปลี่ยนเลยไม่ต้องมากูเรื่องอะไรไอ้ยังงั้นเสียติ้งเสียก
တွက်မဆန်းတော့တဲ့ဝင်ငွေပမာဏဖြစ်သွားတယ်အဲ့တော့ကျမတို့ရဲ့စိတ်တွေကအရင်ဆွမ်းကြည့်တယ်အဲ့ဒါကတစ်နှစ်တည်းရတဲ့လုပ်ယူလို့မရတော့ကွာငငယ်လေးရအတွေးတွေကအရင်ဘောင်းခတ်ခဲ့တယ်ချင်းမြောင်းခဲ့တယ် limit ဖြစ်တယ်အဲ့ဒီအရာတွေကိုမတို့ကကျင့်ယူမှရတယ်ပေါ့နော်ကျင့်ယူမှရတယ်မကျင့်လို့မရဘူးအမကြီးဒီနေ့ကတော့အမကြီးရဲ့ like ကိုကြည့်တော့ကျမအပြောင်းလဲလိုက်မယ်ချက်ချင်းမရဘူးနော်ချက်ချင်းမရဘူးကျင့်တဲ့အချိန်မှာစိတ်တက်ကြတာတွေစိတ်ညစ်တာတွေမဖြစ်နိုင်တဲ့ကိုယ့်ကိုယ်ကိုယုံကြည်မှုတွေတက်လာလိမ့်မယ်အဲ့ဒီအချိန်မှာကိုကလေ့ကျင့်မှုအားနည်းသေးလို့ပဲဖြစ်တာလည်းပေါ့နော်နံပါတ်2ကိုနားထောင်ဖို့ ready 222 ready ပေါ့နော်တူတူတူ ready okay thank you ရိုက်လာပေးတဲ့သူတွေအားလုံး thank you เนาะအဲ့တော့တူးလို့ ready ရိုက်လာပြီလို့ရှိရင်မပြောချင်တာကကိုလိုချင်တဲ့ဘဝပုံစံကိုကြိုတင်ပြီးတော့ပုံဖော်ထားမှရပါတယ်ပုံဖော်မထားရင်ဖြစ်တယ်လို့ပဲဘဝကဒီနေ့မတဏနေထိုင်ရတဲ့ lifestyle ဒီနေ့မတဏနေထိုင်ရတဲ့စိတ်ချမ်းသာမှုဒီနေ့မတဏရရှိနေတဲ့ငွေကြေးလွတ်လပ်မှုအရာရာအားလုံးဒီမတနာလွန်ခဲ့တဲ့6နှစ်ကဖန်တီးခဲ့တဲ့ကြိုတင်ပြီးတော့ပုံဖော်ခဲ့တဲ့အရာဖြစ်ပါတယ်ကြိုတင်ပြီးတော့ပုံဖော်ခဲ့တယ်အဲ့တော့မတနာနိုင်ငံချမ်းမှာအလုတ်အဲ့ချိန်ကအလုတ်လုတ်ခဲ့တာပေါ့နော်လွန်ခဲ့တဲ့6နှစ်ကျော်ကနိုင်ငံချမ်းမှာအကြာကြီးအလုတ်လုတ်ခဲ့ရတယ်အလုတ်လုတ်ခဲ့တဲ့အချိန်မှာသူတို့ရဲ့
အာဒီပေါ့နော်သူတို့တွေလာလာပြီးတော့အာဒီမတို့ shopping mall ကိုလာတဲ့အချိန်ကျလို့ရှိရင်ပတ်စံတွေအများကြီးဖြုံးနိုင်တယ်ပြီးလို့ရှိရင်လှလဲလှတယ်ပေါ့နော်လှတဲ့အပြင်ကိုပတ်စံတွေလည်းအများကြီးဝင်တယ် laptop လေးတစ်လုံးဖုန်းလေးတွေနဲ့ laptop လေးတွေနဲ့ပဲအလုပ်လုပ်တယ်အေးစစ်စစ်ပဲအမတို့ဆိုလို့ရှိရင်အလုပ်ကိုသွားဖို့အတွက်မနေ့အစောကြီးထားရတယ်စီတီကအရင်ပေမန်းနဲ့တပတ်မှတည့်ရပဲတခါလေးကိုလိုချင်တဲ့ off တောင်းမှကိုကမရဘူးပတ်စံကတော့ရပါတယ်ဒါပေမဲ့လွတ်မြောက်မှုမရှိဘူးလှလှပပမနေရဘူးပေါ့နော်သိရမလားအရင်ပေမန်းနဲ့ကိုရဲ့ကို့အတွက်မိတိုင်းကို့အတွက်အချိန်ကလည်းအရင်ရှားတယ်ပေါ့နော်သိလားအလုတ်ကနေပြန်လာဟာဇက်ကားတွေကြည့်ပြီးအေးအာမိုးလေးမြန်ပြီးမထချင်ထချင်နဲ့ထအာကို့ရဲ့နိုင်ငံကိုလည်းတပတ်တစ်နှစ်နေမှတစ်ခါနှစ်နှစ်နေမှတစ်ခါအမှပြန်လာနိုင်ခဲ့တယ်ပေါ့နော်ပတ်စံနေပို့တယ်ပို့တယ်ပို့တယ်အာပို့တော့လဲနော်ပို့တော့လဲပြောရလို့ရှိလို့ရှင်ကိုထင်တဲ့လောက်ရန်ကြီးတွေမစုပြဘူးပေါ့နော်ဒါစာဝတ်နေရေးတွေလည်းရှိရအောင်မစုပြဘူးအရင်ခက်ခဲခဲ့တယ်ဒါအရင်တော့ကထင်ခဲ့တာကနိုင်ငံခြားကိုသွားမှာပစ္စံတွေအများကြီးရှာနိုင်မယ်ချမ်းသာမယ်လို့အမထင်ခဲ့တယ်နိုင်ငံခြားကိုသွားခဲ့တာဒါပေမဲ့ခုမြန်မာနိုင်ငံမှာအခုအမလက်ရှိရှိနေတဲ့ income ကနိုင်ငံခြားမှာလုတ်ခဲ့တဲ့ income တဲ့ဆယ်ဆမကများတယ်နိုင်ငံခြားမှာဒါအမဒီချိန်ထိလုတ်နေမယ်ဆိုရင်ဒီလိုမျိုးလဲလက်လက်ခွင့်ရှိမှာမဟုတ်ဘူးပစ္စံတွေလည်းအများကြီးရှာနိုင်မှာမဟုတ်ခုနိုင်ငံမှာကိုကဒါပျော်ရွှင်တဲ့ဘဝကိုပို့ပြီးတော့ရရှိတယ်အဲ့လိုတွေရရှိဖို့အတွက်လွန်ခဲ့တဲ့6နှစ်ကျော်ကအဥမာအိမ်လှလှပေါ့နော်တကယ်ကိုမှဖြစ်တယ်လို့စောက်တဲ့အိမ်တလုံးအောင်မှဖြစ်တယ်လို့စောက်ရင်ဖြစ်တယ်လို့ပဲရတယ်ဖြစ်တယ်လို့မစောက်ဘဲနဲ့အမတို့ကတကယ်ကိုမှကျွမ်းကျင်တဲ့ပညာရှင်တွေနဲ့ငှားပြီးတော့ပုံတွေဆွဲမယ်ဒီဇိုင်းတွေထုတ်မယ်ပြီးမှသေချာစောက်တယ်ပစ္စည်းတွေကိုရွေးချယ်မယ်ဆိုလို့ရှိရင်အဲ့ဒီအိမ်ကသူများနဲ့မတူပဲအရင်လှပါပြီးတော့အရင်ကိုစမတ်ကြတဲ့နော်အမြဲတမ်းစိတ်ချမ်းမြေ့စရာကောင်းတဲ့အိမ်တလုံးကိုရရှိရဲအဲ့လိုမှမဟုတ်ဘဲနဲ့ဖြစ်တယ်လို့စောက်လိုက်တယ်ဖြစ်တယ်လို့လက်သမားနဲ့ဖြစ်တယ်လို့ငွေကြေးနဲ့စောက်လိုက်တယ်ဆိုလို့ရှိရင်စောက်ပြီးတဲ့အခါမှာဟာထုတ်တန်းကဘာဖြစ်လို့ခိုက်တာလို့အိမ်ဟိုဟာဘယ်လိုပြောမလဲဆိုတော့အိမ်ရှိအဝင်ကနေနေပြီးတော့နောက်ဖက်ကမြင့်နေတဲ့အခါမှာကို့အိမ်မှာစီဝါလက်လာပါးတွေမတိုးတာလို့အများကြီးဖြစ်တယ်နော်တကားကတက်တာတလွဲဖြစ်နေလို့အိမ်ဒဇမိတ်ကဘလို့ဖြစ်နေလို့စောက်တာစောက်တဲ့အချိန်မှာရရွေးမှားလို့ဆိုပြီးအိုးအများကြီးနဲ့စီဝါဥစ္စာကြားတဲ့လူတွေပါဖြစ်ခဲ့တယ်အမတနာတို့ကိုယ်တိုင်ဖြစ်ခဲ့တာမတနာတို့ကိုယ်တိုင်ဖြစ်ခဲ့တာโอเคเนาะဒီတော့အိမ်တလုံးစောက်တဲ့ဆိုရင်တော့မမတို့ကရက်တွေရွေးရတယ်เนาะကျွမ်းကျင်တဲ့ပညာရှင်တွေနဲ့ဒီဇိုင်းပုံဖော်ရတယ်လောက်ကတယ်အဲ့လိုဆိုစီးပွားဥစ္စာလက်လက်ပါပို့ပြီးတော့တိုးရတယ်တိုးွားတယ်ဒါတော့အင်္ဂလိပ်ပဲရှိသေးရဲ့เนาะအဲ့တော့ကိုယ့်ရဲ့ဘဝဆိုရင်ကိုယ်ကဖြစ်တယ်လို့ပဲโอเคဘဝဆိုတာကန့်ချပေးရပဲเนาะကန်ကောင်းရင်ချမ်းသာမယ်ကန်မကောင်းရင်တော့နေရမယ်တော်တော်များများကကိုယ့်ရဲ့ဘဝဒီဇိုင်းကိုဘယ်လိုနေချင်တယ်လို့ပုံဖော်ထားတဲ့သူကအရန်ရှားတယ်ဒါတော့ကိုယ်ကအခုမတနာနေချင်းတဲ့ဒီဇိုင်းပုံကအခုဆိုအရင်လွတ်လပ်တယ်အချိန်ရဲ့လွတ်လပ်ခွင့်လည်းရတယ်ငွေကြေးရဲ့လွတ်လပ်ခွင့်လည်းရတယ်အချိန်တိုင်းမှာငွေဝင်အောင်ကိုလှုပ်ဆောင်နိုင်တဲ့စွမ်းအားကိုမှရှိနေတယ်အဲ့လိုဖြစ်ဖို့အတွက်ကလွန်ခဲ့တဲ့6နှစ်ကျော်ကအမကဒီလိုမျိုး lifestyle ကိုချိန်နဲ့တက်တယ်ဆိုပြီးတော့ပုံဖော်ထားခဲ့တာဖြစ်တာကိုဒီနေ့အခါမှာအကောင့်ထဲပေါ်လာတာဖြစ်တယ်အဲ့တော့မတနာကတော့6နှစ်စူးစမ်းခဲ့ရမှာဖြစ်တယ်ဒါပေမဲ့မတနာတင်တန်းကိုလာတက်သွားတဲ့လူတွေကတော့2နှစ်အတွင်းမှာအကောင့်ထဲတွေပေါ်လာကြတယ်ကိုယ့်ရဲ့ဘဝကိုကိုကဘလောက် income လိုချင်တယ်ဆိုတာကိုလည်းပုံဖော်ရတယ်။တစ်လဝင်ငွေ300လိုချင်တယ်၊တစ်လ income က3000ကျပ်လိုချင်တယ်ဆိုတာကိုလည်းကိုကကြိုတွေးရတယ်၊ကြုံဖော်ကြိုပြီးပုံဖော်ရတယ်။အဲ့ဒီ energy တွေရအောင်လုပ်ရတယ်။အဲ့ဒီ energy တွေရအောင်လုပ်ရတယ်။နော်။အဲ့ဒီလိုလုပ်ဖို့အတွက်ကတစ်နှစ်တည်းရက်ထဲနဲ့မပြီးဘူး။နှစ်ချီပြီးတော့လေ့ကျင့်ခဲ့ရတာ။မသက်မှာဆိုနှစ်3-4နှစ်ရှိသွားပြီဒီလိုမျိုးလေ့ကျင့်တာ။ဆီမလေးအေးအောင်ရှိပါတယ်ညီမလေးညီမလေးတည်တာရှိပါတယ်စိတ်ချမ်းသာလာတယ်တလာပြီးတလာပို့တိုးတဲ့အင်ကန်းတွေရရှိနေပါတယ်မမကျေးဇူးပါကျေးဇူးပါအားလုံးကိုဖြည့်ပေးကြတဲ့အတွက်ကျေးဇူးပါနော်အဲ့တော့ဒီမိတ်ဆွေတို့ပြောပေးတဲ့အင်အားတွေကပြောပေးတဲ့စကားတွေကမတနာအတွက် energy တွေပို့တိုးစေတယ်ပို့ပြီးကောင်းမွန်တဲ့အရာတွေကိုတည်ဆောင်ပေးဖို့အတွက်ဖြစ်လာစေတယ်ပေါ့နော်မတနာဖြစ်ချင်တဲ့ဘဝကဆီယာမပဲဖြစ်ချင်ကြတာဆီယာမပဲဖြစ်ချင်ကြတာလူတွေကိုပညာနဲ့အတမွေးတာကအရင်မြင်ညက်တယ်လေနော်ဆရာမဖြစ်ခြင်းနဲ့သူများတွေကိုတင်ပြပေးခြင်းနဲ့လမ်းပြပေးခြင်းနဲ့ကိုကပြောပြလိုက်တဲ့အချိန်မှာသူတို့တွေစိတ်ချမ်းသာသွားတယ်သူတို့ရေဝင်ဝေတွေများသွားတယ်သူတို့တွေလှပသွားတယ်တခုခုကောင်းရကောင်းကျိုးတွေရပါတယ်ဆိုလို့ရှင်ကွာကိုကအဲ့ဒီဟာကြီးကိုအဲ့ဒီ feeling ကိုအရင်ကြိုက်တာပီတိခွန်မှာပေါ့နော်ပီတိခွန်မှာပေါ့အဲ့ဒီ feeling ကိုအရင်ကြိုက်တာအဲ့လိုမျိုးနေခြင်းတာကိုဘဝကိုလည်းအတိတ်ပဲရှိတယ်လို့ခံစားရတယ်တေသွားရင်တော့မှနာမည်မသေးဘူးပြီးလို့ရှင်အတိတ်ပဲတနေ့တနေ့ဖြတ်တန်းရတဲ့ဘဝကအတိတ်ပဲအရင်ရှိတယ်လို့ခံစားရတယ်ပေါ့နော်ခံစားတော့အဲ့လိုမျိုးဖြစ်ချင်တယ် OK တနေ့တာတနေ့တာတိုင်းမှာကိုဖြတ်တန်းတဲ့ဘဝကကိုအတွက်လည်းအကျိုးရှိစေရမယ်ပတ်ဝန်းကျင်အတွက်လည်းအကျိုးရှိစေရမယ်ဆိုတဲ့ဘဝကိုလိုချင်တယ်ပြီးလို့ရှင် income ကိုလည်းပေါ့နော်လာစဉ် income ကိုလည်းအဲ့လိုပူပန်နေရတလရေဖို့မီးဖို့ဆန်ဖို့စီးဖို့ဟိုဒီပြောရလို့ရှင်ကျဲမကြီးအတွက်ပူပန်နေရတဲ့တောကရောက်နေရတဲ့ဘဝကိုမကြိုက်ဘူးအမြဲတမ်းမှတက်တောင့်တက်တာနဲ့ပေါ့နော်ဟိုလွတ်လွတ်လပ်လပ်နဲ့ပုတ်ပုတ်ပပဖြတ်တန်းရတဲ့အရာကိုအရင်ကြိုက်တယ်
အဲ့လိုမျိုးရှိနေတဲ့သူတွေဆိုလို့ရှိရင်အမကအရင်အားကြတယ်အရင်ကိုမှဟိုဘယ်လိုပြောမလဲအားကြပြီးတော့အော်သူတို့လိုမျိုးဖြစ်ချင်လိုက်တာဆိုပြီးတော့အမြဲတမ်းမုဒိတာပွားတယ်ကွာအမရဲ့အလုပ်ကအားလားကိုတဲ့ချမ်းသာတဲ့သူတွေတွေ့တယ်ကိုတဲ့အောင်မြင်တဲ့သူတွေတွေ့တယ်ဆိုရင်လေဝမ်းမြောက်ဝမ်းသာနဲ့အိုးစူးစမ်းလိုက်ကြတာအမကံကောင်းတယ်ဆိုတဲ့စကားတစ်လုံးကိုဘယ်တော့မှမတုံးအဲ့တော့အောင်မြင်နေတဲ့သူတိုင်းသူတိုင်းဒီနောက်ွယ်မှာသူတို့စူးစမ်းနေတဲ့ energy ကိုအမသိရဝေါသူတို့တော်လိုက်ကြတာသူတို့စူးစမ်းလိုက်ကြတာငါလည်းသူတို့လိုမျိုးဖြစ်မှာအဲ့လိုမျိုးပေါ့နော်ကိုကအမြဲတမ်းကိုကစိတ်ကိုညှို့တယ်ကိုတဲ့ချမ်းအရင်ချမ်းသာတဲ့လူတွေအရင်အောင်မြင်တဲ့သူတွေတွေ့လို့ရှိရင်လေမနာလို့မဖြစ်ဘူးမုဒိတာပွားတယ်အိုးကြွယ်ဝလိုက်တာချမ်းသာလိုက်တာကောင်းလိုက်တာဆိုပြီးတော့အမြဲတမ်းတပွားပွားရွတ်ဆိုတယ်ပြောတယ်ဒီနေ့ဒီချိန်ထိလဲကိုကအဲ့လိုမျိုးလေးခဏခဏလေးလှုပ်တယ်ပေါ့နော်ကိုယ့်ရဲ့အနာဂတ်ကိုလည်းအဲ့လိုမျိုးပဲကိုကပုံဖော်ချင်ခဲ့တယ်ပုံဖော်ကိုကအခုပုံဖော်ချင်တဲ့အတိုင်းပဲဘာလုပ်လဲခြာရေးပါခြာရေးပါအဲ့ဒါနာပြောတာခြာရေးပါတောင်းဆိုပါစစ်ကြောရာကြီးကိုနေ့စဉ်တောင်းဆိုပါကိုလိုချင်တဲ့အရာဒါလိုချင်တာဒါလိုချင်တာငါလိုချင်တာကဒီလောက်အင်ကန်ငါလိုချင်တာကဒီလိုဘဝနော်အဲ့တော့ကိုယ့်ရဲ့အနာဂတ်ကိုမတနာကလွန်ခဲ့တဲ့6နှစ်ကျော်တတအသက်ပဲအခုတတက6နှစ်မတနာရဲ့တက6နှစ်ပဲအဲ့တော့အဲ့တတကိုဝင်ရှိရဲ့အချိန်မှာတော့ငါအရန်ဝမ်းနေတယ်အရန်ဝမ်းနေတယ်ဆိုတော့ကိုကဒီကလေးကိုမွေးပြီးပြီဆိုလို့ရှိရင်သူနဲ့အကြာကြီးမနေနိုင်ဘူးအလုတ်ကလည်းလက်စာအရန်ကောင်းတော့အဲ့ဒီအလုတ်ကိုလက်မလွတ်ချင်ဘူးလက်စာအရန်ကောင်းတော့လက်မလွတ်ချင်ခဏခဏငိုရတယ်ပေါ့နော်ခဏခဏငိုရတယ်ဘာကြောင့်ငိုရတာလဲဒီကလေးကိုမခွဲနိုင်လို့ဒီကလေးနဲ့အတူတူလှုပ်ပြီးတော့ဒီကလေးနဲ့အတူတူလဲနေခြင်းနဲ့တတနဲ့အတူတူလဲနေခြင်းနဲ့ပဆက်နေအများကြီးလဲရှာနိုင်ခြင်းနဲ့လွတ်လပ်တဲ့ဘဝကိုလဲရခြင်းနဲ့လှလှပပလွတ်လပ်တဲ့ပျော်ရွှင်တဲ့အဲ့လိုမျိုးဘဝကိုကိုကမိသားစုနဲ့အတူဖန်တီးခြင်းနဲ့ပေါ့နော်အဲ့ဒီအချိန်တုန်းကမဖြစ်နိုင်ဘူးဆိုပြီးတော့ငိုခဲ့ရတယ်။ဒါပေမဲ့နောက်ပိုင်းကျတော့ကိုယ့်ရဲ့ energy ကိုယ့်ရဲ့အတွေးတွေကိုယ့်ရဲ့စိတ်ကူးတွေပြောင်းလဲပြရတဲ့အခါမှာအလိုလိုကိုအလိုလိုကိုဖြစ်လာခဲ့တယ်တပြေးပြေးနဲ့ကိုဖြစ်လာခဲ့တယ်အခုချိန်မှာဆိုရင်တတနဲ့လည်းအတူတူနေရတယ်။နော်ပြပြွှွှွှွှွလည်းနေရတယ်။ကိုရဲ့မိဘတွေလည်းနေရတယ်။မိဘတွေကိုလည်းကိုထောက်ပံ့နိုင်တယ်။ကိုကိုယ်တိုင်ကလွတ်လပ်ပျော်ရှင်တဲ့ဘဝကိုရတယ်။အဲ့လိုဖြစ်ဖို့အတွက်ကတွေးခဲ့ရတယ်။ပုံဖော်ခဲ့ရတယ်။ငါလုံနိုင်တယ်ဆိုတာကိုလည်းယုံကြည်ခဲ့ရတယ်။ခဏခဏလည်းခြာရည်ခဲ့ရတယ်။အဲ့တော့ကိုရဲ့လိုချင်တဲ့အနာဂတ်ကိုကိုပုံဖော်ပါ။ကိုပုံဖော်ပါ။ကိုကမှပုံဖော်မထားရင်ဖြစ်တယ်လို့ရပါလိမ့်မယ်။ပုံဖော်လိုက်တဲ့အခါကျမှဘာဖြစ်လာလဲဆိုကိုရဲ့အတွေးတွေမှာကိုရဲ့အတွေးတွေကကောင်းတာတွေပဲပုံဖော်တယ်ဖြစ်နိုင်တယ်ယုံကြည်တယ်ပြီးတဲ့အခါမှာကိုပြောတဲ့စကားတွေကိုလုပ်တဲ့လုပ်ရက်တွေမှာပါသူကအဲ့ဒီအတွေးတွေကအရန်ကိုထောက်ပံ့ထောက်ပံ့လာတယ်ပေါ့နော်အဲ့လှုပ်ချီလှုပ်ချီလှုပ်ချီမှာလက်တွေတီးမှာပေါ့နော်လက်တွေတီးမှာကိုကသူများထက်ပိုတိတယ်ပိုတက်တယ်ဆိုလို့ရှိရင်အလုံးလုံးကတဲ့နေရာမှာပိုတာတယ်အတိတ်က idea make man ဒီ idea make everything ပဲကိုရှိမှရှိရဲ့အတွေးခေါ်ကိုရှိမှရှိရဲ့ idea တွေကကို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 ငွေလှုပ်ဆက်တဲ့အဖြစ်ဖန်တီးပေးသွားတာပဲဖြစ်ပါတယ်လို့နော်အဲ့ဒါလေးကိုမှတ်သားလားဒီနေ့နှစ်ချက်ကမစ္စရိုအတွက်အကျိုးရှိမယ်လို့ထင်ပါတယ်เนาะအလုံးအတွက်အကျိုးရှိကြရလားရှိတယ်ဆိုရင်ရှိပါလေလို့ပြောသွားပြပါအောင်เนาะအလုံးကိုဝင်ချစ်ပေးကြတယ်တူတူတယောက်ချင်းစီရော share ပေးကြတဲ့သူတွေကော like ပေးကြတဲ့သူတွေအသေးလေးပေးကြတဲ့သူတွေကောကိုကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေเนาะမက်တနာရဲ့ live တွေကြည့်ပြီးတော့မက်တနာရဲ့ training တွေတက်ပြီးတော့ပြည့်စုံကြွယ်ဝလိုတိုက်ရတဲ့ဘဝတွေကိုလည်းအမြန်ဆုံးပန်ဆိုင်ကြပါစေလို့ဆုတောင်းပေးပါတယ်အလုံးကိုကျေးဇူးပါ